chicken is a bado, miba bidumia, alome, minglawa shame, miba bidumia shame, a person tense up in ejapta day through loka through that season or tense up pitchamari shame. This is in our old loka mashita, dudari, bowari, through juice, tari, lodri, bowari diga, a tree, jonri, a cat carry goja good tense up in the arapipari shame. Did about maro, gong de lama, kinjin young chani, chakong de loka a jango tense up pitchamari shame. ပြပပြည်များရှင်ကုန်သေးလက်မှာအပြိုင်ဆိုင်ရောင်းချနေကြတဲ့ကြောက်ဆိုင်များမှာကြောက်အမျိုးအစားစုံလင်စွာကိုရောင်းချနေတာကိုတွေ့မြင်ရပါတယ်ရှင်ကြောက်မျိုးစုံကိုမိုးကိုမန္တလေးအစရှိတီတို့ကနေပြီးတော့လာရောက်ရောင်းချတဲ့ကုန်သေးများထံကနေပြီးတဆင့်ဝယ်ယူပြီးတော့ပြန်လည်ရောင်းချနေရတဲ့ဖြစ်တယ်လို့သိရပါတယ်ရှင်အာကြောက်ကတော့မိုးကိုကြောက်အစုံပါပဲဗရမညာနေလာမကောင်းတော့ဘူးကျွန်တော်ဆိုင်မှာနေလာရမယ်ဗရ
ရရှိနိုင်တာကတော့ကြောက်ကရောကြောက်တွေရောစိန်တွေရောဘယ်တော့များလီလာအကုန်ပေါ့နော်ရန်နာပစ္စည်းမှတမယအကုန်လုံးဒါဝယ်လို့ရပါတယ်ဒီမှာအော်ပဲနေမှာရရနေဆိုတော့မိုးကောကနေပဲမိုးကောကလာပြီးတော့ရောင်းတယ်နောက်မန္တလေးယူတယ်ကြောက်စိန်နဲ့ပတ်သက်ရင်နောက်မန္တလေးပေါ့နော်စိန်တော့ဘာလို့ဆိုရင်အိန္ဒိယဘက်ကလာတာပေါ့နော်အင်္ဂလိပ်ကရောဒီချင်းနိုင်နေရှိတယ်ဒီတော့တစ်စိန်ပြောင်းဝယ်တာပေါ့ဒီကြောက
ပြဝပစ်များရှင်အဲ့ဒီကြောက်ဆိုင်လေးတွေမှာဝယ်ယူကြတဲ့သူတွေကတော့လူလန်းစားမကြွေးလာရောက်ပြီးတော့ဝယ်ယူကြတာဖြစ်ပြီးအများအားဖြင့်တော့လူလက်တန်းစားများပတ်နှက်ရရမှာအသုံးပြုတဲ့ကြောက်ရိုင်းများကိုအတိအကလာရောက်ပြီးတော့ဝယ်ယူကြတယ်လို့လည်းသိရပါတယ်ရှင်။အော်ဒီမှာကတော့အဆုံးပဲအခြေခံလူလန်းစားတွေတော့ထပ်တန်းလူလန်းစားတွေရောအကုန်လုံးဒီဆံမှာဥမာအဆောင်ဖြစ်တယ်ရောဘလို့ဆိုင်ခက်ခန္ဓာကြီးတော့တော်ုံတန်ုံလူကဒီကြောက်တွေကိုမဝယ်နိုင်ဘူးလေ။အဲဆိုဒီကြောက်ကဒီအခြေခံလူတန်းစားတွေကစာဝင်နိုင်တယ်။အိမ်စောက်မယ်ဆိုပနတ်ရိုက်တာမျိုးလို့နောက်ပြီးဖျားတက်မယ်ဆိုရင်ဖျားထာပနာထဲထားမျိုးလို့အဲ့မျိုးဝယ်ကြတယ်။လူမျိုးကတော့လူတန်းစားအသေးသေးပါပဲအလွှာမျိုးစုံပါပဲ။နိုင်ငံခြားစားတွေလည်းဝယ်ကြပါလိမ့်။ဒီမှာကတော့ကျွန်တော်တို့အရင်းကိုအဓိကထားတဲ့အရင်းဒီတဘာဝအတိုင်းမသွေးပြီးတာမပြုတ်ပြင်းပြီးတာကြောက်တယ်လို့ပို့ပြီးအလေးထားတယ်ပေါ့။ဟောလာပြီးတော့ဝယ်တဲ့လူတွေကတော့ထဲခတ်မဲ့လူတို့ဟိုအဆောင်အတွက်တို့ခုနကျွန်တော်ပြောလို့ပေါ့ဟိုသူနေနိုင်လိုက်ဟိုဘွယ်သုံးကျင်တဲ့လူတွေပေါ့ဒါမျိုးတွေလာဝယ်တာပါဟုတ်ပြွားပစ်များရှင်အခုလက်ရှိကြောက်ဈေးကွက်ကတော့ဈေးတက်နေတဲ့အနေအထားမှာဖြစ်နေပြီးတော့အရောင်းဝယ်ပိုင်းမှာတော့အရင်ကလိုမျိုးနေဘက်ကကုန်တွေမလာရောက်ကြတော့တဲ့အတွက်ကြောင့်မို့လို့ရောင်းအားတော့ကျဆင်းနေတယ်လို့သိရပါတယ်ရှင်ကြောက်ခွေဈေးကတော့ဒီလိုပါပဲဈေးကတော့တဖြည်းဖြည်းတက်နေပါတယ်နိုင်ငံခြားသားတွေကလည်းဝင်လာများရတဲ့နိုင်ငံခြားသားတွေကလည်းအားထားရတယ်အဲဒီနမပြရသူတွေကတော့အဆောင်တမောမျိုးကိုဝတ်ဖို့လောက်ပဲအဆင်ပြေကြတယ်အယောင်းဝယ်လုပ်ဖို့အထီတော့အဆင်မပြေဒီမှာလက်ရှိရောင်းချနေတဲ့ကြောက်ဈေးကတော့ကြောက်ဈေးကအနေထားရတော့နည်းနည်းအေးပါတယ်အဲ့လိုဟိုတစ်လုံးစားနှလုံးစားအဲ့လိုဝယ်တဲ့လူပဲရှိပါတယ်အများကြီးနေကုန်တဲ့ဆင်းလာလို့ပါလို့တော့သိမရှိသေးပါဘူးဟုတ်ကဲ့ဈေးကွက်ရဲ့အခြေအနေကတော့ဈေးကတော့ဟိုနည်းမကျဘူးတက်တယ်ဒါပေမဲ့တက်ပဲဆိုရင်အကြေတော့တော့ဒီမှာရောင်းနေရတော့ပုံမှန်ဈေးပဲရောင်းနေတယ်အရင်ဈေးတိုင်းပဲအခုလက်ရှိကတော့ဈေးတက်နေပါတယ်ဈေးတက်နေပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီဟိုတပ်ပလာပိုင်းတွေပါတယ်ဆိုလို့ရှင်တော့အရန်ဝယ်ရတာရှားသွားပြီလေကျွန်တော်တို့ကြောက်မှာတော့လုံကျော်ရှိတယ်တပ်ပလာရှိတယ်တပ်ပလာပိုင်းနဲ့ပတ်သက်ပြီးတော့တော်တော်ရှားသွားပါပြီအခုလုံကျော်လေးတွေပါလေးတွေပဲရှိပါတော့တယ်ဟုတ်ကဲ့ခင်ဗျာဟိုအရင်ကတော့ပို့ကောင်းတာပေါ့နော်ဒီဟိုပဲနေတွေကလူတွေကလည်းမစစ်လာနိုင်ကြတော့ဘူးလေအဲ့ကကြောဒီမှာအယောင်းတော့နည်းနည်းတော့အားတယ်အယောင်းဝယ်နဲ့ပတ်သက်ပြီးတော့ဟိုရင်တော့ကတော့နေကုံသေးတွေပါတယ်ဆင်းတဲ့အတွက်နေမှာလဲနေကုံသေးတွေတက်ဝယ်တဲ့အတွက်အယောင်းဝယ်ရတော့ပို့သွက်တယ်ပေါ့နော်အခုနောက်ပိုင်းကတော့နေကုံသေးတွေလည်းမရှိသလောက်ပါပဲဟုတ်ကဲ့ပြပါပြီများရှင်
ကုန်တယ်လမ်းတောင်မှာရောင်းချတဲ့ကြောက်တွေကတော့စံကြီးတွေမှာလို့အရန်တန်ဖိုးကြီးမာတာမျိုးမရှိဘဲနဲ့အရေးအသွေးပိုင်းမှာလည်းစံကြီးများနဲ့အနေငယ်ကွာဟာမှုရှိတယ်လို့လည်းသိရပါရဲ့ရှင်။လမ်းမီမှာရောင်းချတဲ့စံတွေဖြစ်တဲ့အတွက်ကြောင့်လည်းနေရာအခက်အခဲပိုင်းမှာတော့အနေငယ်အခက်အခဲရှိတယ်လို့လည်းသိရပါရဲ့ရှင်။အရေးအသွေးတွေကတော့ဒီမှာတော့အရေးအသွေးတားကြည့်ရအောင်မရှိဘူး။ဟိုမှာတော့အရေးအသွေး
ဒီမှာတော့ကွယ်လတီကနည်းနည်းဟိုတာမန်၃နိုင်တဲ့အနေထားပေါ့နော်နောက်တစ်ခုကဟိုအဆောင်ကြောက်တွေနောက်အဲ့လိုသုံးနိုင်တဲ့အနေထားတော့ပါပဲကျွန်တော်တို့ရှင်မှာဟုတ်တယ်အနေအခက်ခံရတော့ရှိတာပေါ့နော်ဟောတော့ဒါအစီအပြေမြေဆိုတော့နော်သူတို့ဖမ်းတဲ့ခါကျတော့ကိုယ်ရှောင်ပြေးရတာပေါ့တင်ပြေးရတော့ပေါ့အဲသူတို့မရှိတဲ့ခါကျမှကိုယ်ပြန်ပြီးတော့ဆင်းပြီးတော့ရောင်းရတာပေါ့နော်အနေအခက်ခံပိုင်း
young well, then they are so rentier. Rentier to a two and a two or Poma, Lupoman Zero, the Cadillac Linga down the Taino Yangaway, the Cadillac, the Piama Mianga Yelashi. Nia Cacero, Sibale, Nia Cacero, Diluano, Sibi, and the Italia Tamachin, my young one out of Mutu Baru, Ilunia Cacali, or Sibale. I mean, Mugulans, or Chaldigoga, who only a seat had a Lu Chaldomari, or two Jamatarum Sibal. โอ้พี่ซี้ก็รอกว่าเราบ่ตะมีเนาะโอ้บ่ซ้ายอีนี่มาจ้ะเนาะตรุอ่ะพี่ซี้ก้องนี่ตรุอ่ะฉิดิอะแกรู้มาแล้วฉิดิตลอดเลยอะแกรู้อ่ะดีพี่ซี้ก้องนี่จ้ะดีมากดีโลขึ้นโลไม่เอาบ่ตําบ่จี้รอดิโลพังขึ้นโลไม่เอา ပြပါပြည်များရှင်အခုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ကုန်တယ်လမ်းမှာကြောင်းချနေကြတဲ့ကြောက်ကုန်တယ်များရဲ့စကားသံများအကြောင်းကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ဒီစီစဉ်ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်